And Chenyi Do Bawa, Balance Way of Life, Mohosi. Gukema, Personal Development Sore Zakalongo, Maja Kana, Jaya, Duya de Bare, Mimi Gugu, Say Bain Saya, Nya Bain Saya. A tree a call by Saya, Yo by Saya, Tota on low day, Sora, Bawama, a near low yame, Pisser, process tea to coop your body. Deep Pisser and ego, Mimi yet the deedry, awareness, sun nonry, value, Pian Tonta Sinjan Naimuri, reflection, Ye your tare banainry, go certain, Jutin seaman moody. Planning a pomo tibi, the gapes in 90 a low lulu yare, a shamplane, di sao yaraba. Lurai ma shire, a tamui one down a low, career, pinya, education, lumusa sanye, social relationship, say by sanya a chinery, emotional state gole, tebi. ตั่วแช่ยาบาเรจมารุสีวายปัญญาริลีลาแพชูเกยาโรงาตรีกันปงอสันสันรินะลูริเยสึกป้ายสายาหยกป้ายสายาลูอัจฉะตรีโกปะทาเรมัสโลฮาราชีสออนนิซูรากูติงเกยาบูบาเรตรีกันปงหมุโลอปอยอกลีเนียเจนตวาลีเออะอสันเลเมญลาลีบาเบ လူတွေရဲ့ပညာရေးအလုတ်အကိုင်းစိတ်အခြေအနေရင့်ကျက်မှုစားတဲ့အချက်တွေကနေစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလိုအပ်ချက်တွေပြောင်းလဲလာတာကိုရှင်းပြထားတာပါလူတယောက်အနေနဲ့ဆိုအပေါ်ကိုခြုံတက်နေတဲ့အဆင့်ကိုရောက်လာလေဘဝမှာပိုပြီးပြည့်လာလေပျော်လာလေဖြစ်လာတဲ့သဘောပါအခုတော့ 25နှစ်လောက်ရှိတော့မှသူ့ထက်သဘောကျမိတဲ့ concept လေးတစ်ခုကိုတွားတွေ့မိပါတယ်သူကဘယ်လန့်ဝေးလို့ခေါ်တဲ့အပိုင်းလေးဖြစ်ပြီးတရီကန်ထက်ပိုရှင်းလင်းလွယ်ကူတယ်လို့ခံစားရလို့ပါလူတွေရဲ့အခြေအနေပေါ်မူတည်ပြီးအဝိုင်းထဲမှာ aspects of life လို့ခေါ်တဲ့ဘဝရဲ့အချင်းအရာတွေကိုအမျိုးစုံထည့်နိုင်တာကိုတွေ့ရလို့ပါပဲ အသက်12နှစ်အရွယ်ကျောင်းသားလေးကိုဘယ်လန့်ဝေးအကြောင်းရှင်းပြပြီးအဝိုင်းလေးဆွဲခိုင်းရင်တော့သူ့အသက်အရွယ်နဲ့တင့်တော်တဲ့ဘဝအတွက်အရေးပါတဲ့အချက်တွေကိုစဉ်းစားပြီးဆွဲနိုင်လိမ့်မယ်လို့ထင်ပါတယ်။ဒါကြောင့်ကိုယ်ဘယ်လန့်ဝေးကိုအရင်စဆွဲကြည့်တယ်။၃ရက်ကြာမှစိတ်ကျင်တဲ့အဝိုင်းရလာပါတယ်။ဘယ်လန့်ဝေးဆွဲလိုက်ရင်ပထမဦးဆုံးပေါ်လာတာကကိုယ့်ရဲ့ အားတာကျအားနေချက်တွေပါပဲဒါတွေကိုလူတို့ပို့လျှော့လုပ်ပြီးနေထိုင်သွားကြမယ်ဆိုရင်ဘဝဟာအတော်နေပြောစရာကောင်းမယ်လို့မြင်လာမိပါတယ်ဒါဟာပာဆနယ်ဒီဗလော့မန့်ပါပဲများသောအားဖြင့်ဒီစကလုံးတွေကိုကြားရတဲ့အခါအချို့ကကုမ္ပဏီမှာအလုပ်လုပ်နေကြတဲ့ဝန်ထမ်းတွေမန်နေဂျာတွေကမှဒီပာဆနယ်ဒီဗလော့မန့်ကိုလုပ်ရမှာလား သူတို့လိုလူတွေနဲ့ပဲအကျုံးဝင်လာလို့မိတဲ့တွေးတတ်ကြပါတယ်ကိုကိုကိုတိုးတက်အောင်ပြောင်းလဲဖို့ညှိနှိုင်းဖို့စဉ်းစားသုံးသပ်ဖို့ဆိုတာဘသူအတွက်မဆိုလိုအပ်တယ်မဟုတ်ပါလားကျမတို့ဟာအိမ်ရှင်မတယောက်ဖြစ်ခြင်းဖြစ်မယ်အငင်းစားဝင်တဲ့တူဖြစ်ခြင်းဖြစ်မယ်ဆယ်တန်းကျောင်းသားတယောက်ဖြစ်ခြင်းဖြစ်မယ်စားတောက်ဆိုင်ကစပွဲတို့တယောက်ဖြစ်ခြင်းဖြစ်မယ်ဘသူဖြစ်ဖြစ် ကိုအားနေချက်အားတာချက်တွေကိုတတိထားမိပြီးလူတို့ပို့လျှော့ပြောင်းလဲနိုင်မယ်ဆိုရင်ကိုယ်ရွယ်ထားတဲ့ပန်းနိုင်တစ်ခုကိုအနည်းနဲ့အမြင်ရောက်မယ်လို့ယုံကြည်မိပါတယ်ဒီတော့ကိုအပါအဝင်အားလုံးအတွက်အကျိုးရှိမယ်ဆိုရင် why not ဘာဖြစ်လို့စတဲ့ဘုံအနေနဲ့မရေးရမှာလဲလို့စိတ်ထဲမှာဖြစ်လာမိတယ်။ထုံးစံအတိုင်းရေးရမယ့်အကြောင်းအရာတွေကိုမပင်လုံးကြည့်လိုက်တော့စုစုပေါင်းအပိုင်း6ပိုင်းနဲ့စာအပုပ်ရေး52ပုပ်ထွက်လာပါတယ်။အချိန်တော့ယူရပါလိမ့်မယ်။ရေးပြီဆိုရင်တော့လေ
ရမသွားအောင်ရေးဖို့စာရေးသူဘက်ကလည်းကွန်မစ်မန့်တစ်ခုရှိလာပါတယ်ဒီစာစုများဟာအင်္ဂလိပ်ဘာသာကနဲ့မြန်မာလိုပြန်ဆိုထားတဲ့ဘာသာပြန်စာစုများမဟုတ်ပါကျွန်မကိုယ်တိုင်လေ့လာမှတ်သားထားတဲ့ဘဟုတုတတွေကိုအတွေးအမြင်အတွေ့အကြုံတွေပေါင်းထည့်ပြီးရေးသားခဲ့တဲ့စာစုတွေဖြစ်ပါတယ် ဘယ်လန့်ဝီပရောဂျက်အနေနဲ့စာလေးစားနှစ်ပုဒ်ကိုဖတ်ယုံနေမှာကပဲကိုယ်တိုင်ပါဝင်ပြီးအပြေရှားနိုင်အောင်လေးစားနှစ်ရက်စာပရောဂျက်ဝါရှိပ်တွေနဲ့ပြင်ဆင်ပေးလိုက်ပါတယ်လက်ရှိအခြေအနေမှာလုပ်ငန်းတစ်ခုအတွက်ပါဆနယ်ဒီဗလော့မန့်ကိုချင်းတွေလုပ်ပေးနေတာမို့လို့ကျွန်မနဲ့အတူ ပါဝင်ဆွေးနွေးပေးသူတွေရဲ့အပြန်အလှန်မေးခွန်းတွေအတွေးအမြင်အပေါ်မူတည်ပြီးကျမရဲ့ဘယ်လန့်ဝီစာစုများကိုဒီတစ်ဘက်ကစပြီးတင်ဆက်လိုက်ပါတယ်ဘယ်လန့်ဝီကိုအချို့ကလည်းဝီအော့ဖ်လိုက်လို့ခေါ်ကြတယ်ဘယ်လိုပဲခေါ်ခေါ်ဝီဆိုတာကဘေးမဲမှု အဝိုင်းအဝန်းသဘောကိုကိုစားပြုတယ်သူကပီဇာပုံစံပဲအဝိုင်းတစ်ဝိုင်းကိုညီညီမြတ်မြတ်ဖြတ်ထားတဲ့အကန့်လေးတွေအဝိုင်းထဲမှာပါတယ်ဒီအကန့်လေးတွေ aspect of life လို့ခေါ်တဲ့ဘဝအတွက်အရေးကြီးတဲ့အချင်းအရာတွေပဲစားဝတ်နေရေးလူမှုရေးစီးပွားရေးစသဖြင့်ပေါ့လူတစ်ဦးနဲ့တစ်ဦးတော့ဘဝအခြေအနေတွေပေါ်လိုက်ပြီးမတူညီနိုင်ဘူး အချို့လူတွေရဲ့အဝိုင်းတွေမှာအကန့်က6ကန့်လောက်ပါတယ်အချို့က9ကန့်အချို့က8ကန့်ကျမရဲ့ balance wheel ကိုဆွဲကြည့်လိုက်တော့အကန့်6ကန့်ထွက်လာတယ်ပထမ9ကန့်က9ကန့်ရနေတယ်3ရက်လောက်ကြာတော့စဉ်းစားရင်ကိုအားမျှစဝိုင်းဟာ6ကန့်ပဲလို့သိကြသွားတယ်ပြောသွားတယ်လေ ကို balance wheel ကိုတွေးလိုက်တော့မှဘယ်နေရာမှာအားနည်းနေလဲဘယ်နေရာကိုအားဖြည့်ရမလဲအားနည်းချက်အားတာချက်တွေအများကြီးပေါ်လာတယ်ခုမလုံနိုင်ရင်တော့တစ်ချိန်တော့လုံနိုင်အောင်ကြိုးစားရမှာပေါ့လို့စိတ်ထဲပေါ်လာတယ်စာရေးစရာတွေးစရာတွေလည်းအများကြီးရလာတယ် balance wheel ကိုဘယ်လိုဆွဲကြည့်မလဲကျမကတော့ဒီလိုဆွဲကြည့်တယ်ရုပ်ပိုင်းဆိုင်ရာအခြေအနေများအတွက်တကန် physical နဲ့စိတ်ပိုင်းဆိုင်ရာအခြေအနေများအတွက်တကန် emotional 3 လူမှုရေးကိစ္စများအတွက်တကန် social 4 အလုပ်အကိုင်နဲ့ငွေကြေးဆိုင်ရာအခြေအနေများအတွက်တကန် work financial 5 မိမိကိုယ်တိုးတက်အောင်လေ့လာသင်ကြားဖြည့်ဆည်းခြင်းများအတွက်တကန် personal group 6 တတိနဲ့နေနိုင်မှုအတွက်ကတကန် mindfulness အဝိုင်းဆိုတော့ 360 ဒီဂရီ ရှိရယ်အကန့်က 6 ခုမို့လို့တကန့်ကို 60 ဒီဂရီညီညီမျှမျှရှိရမယ်ဒါကတော့ကျမတိုင်းတာချက် scale ပါကိုကြိုက်တဲ့နည်းနဲ့ rating လုပ်ပြီးတိုင်းတာလို့ရပါတယ်အချို့ကတော့ 1 to 10 သို့မဟုတ်ရာခိုင်နှုန်းနည်းနဲ့အကန့်တစ်ခုစီကို တိုင်းတာကြတာလေတွေ့ဘူးပါတယ်အဲ့ဒီမှာပေါ်လာတာပဲဘယ်အကန့်ကမှ 60 ဒီဂရီပြည့်မနေဘူးဘယ်သူမှလည်းပြည့်တော့မှာမဟုတ်ဘူးလူတူပိုလျှော့လေးတွေလှုပ်လိုက်ရင်ကိုယ်ဘဝရဲ့အားမျှခြေတစ်ခုကိုအနည်းဆက်ဆုံးရအောင်လုပ်နိုင်မယ်လို့ယုံကြည်ပါတယ်ကို balance wheel ကိုကြည့်လိုက်တဲ့အခါအချို့အကန့်တွေမှာ 50 ဒီဂရီအချို့အကန့်တွေမှာ 30 ဒီဂရီ အချို့အကန့်တွေက 60 ဒီဂရီအောင်ကျော်ထွက်နေပြန်ရော balance ဟန်ချက်ညီမျှမှုဆိုတာအရာရာအတွက်အရေးကြီးတယ် balance is the key to everything ဘဝရဲ့ balance ဝီးထဲမှာပါတဲ့အကန့်လေးတွေညီမျှနေတယ်ဆိုတည်ငြိမ်အေးချမ်းတဲ့ဘဝအနေအထားလေးတစ်ခုကိုရောက်နေပြီလို့တည်တည်ချာချာပြောနိုင်ပါတယ် အကုန်လုံး 60 ဒီဂရီနဲ့ညီနေတာမျိုးမဟုတ်လဲရပါတယ်စာဖတ်သူများကို balance wheel လေးကိုအချိန်ရရင်စဉ်းစားပြီးဆွဲကြည့်စီခြင်းနဲ့ကျမရဲ့ balance wheel လေးကိုဆွဲပြီးလိုက်ပါတယ်အကန့်လေးတွေကိုညီနေတယ်လို့သဘောထားပြီးကြည့်ပေးပါဒီ
The awine nega pound when you see a jungle rock. The coojin, sweeney tea jar by me. Personal development sora. Lute yaw ye bawama. Swan nine them ya. A gowns on a cheat and need a cone. Shin tan yeti doan I mo. Go right low sound ya me. Do that chin, shin jet chin. I'm in jenny. ပျော်ရွှင်ခြင်းတွေရဲ့အရေးကြီးတဲ့အခြေခံသဘောတရားတစ်ခုဖြစ်ပါတယ်။စိတ်ပိုင်းဆိုင်ရာအီမိုရှင်နယ်၊ရုပ်ပိုင်းဆိုင်ရာဖစ်စကယ်၊အသိဉာဏ်ပိုင်းဆိုင်ရာအင်တယ်လီဂျွယ်နဲ့စိတ်ဝိညာဉ်ပိုင်းဆိုင်ရာစပီရစ်ချယ်၊ဉာဏ်မာရေးအတွက်သိရှိနားလည်တဲ့နဲ့လိုက်ကွန်ဆက်တစ်ခုဖြစ်ပါတယ်။ Day 1, then E balance free go, sweaty bar. Did you buy sire? A chicken a jazzo, lo a chenya. Bowago, jenna young ye like be so ye, shema, Josa will cut to other day lo, a chuga tree jarre, jamagaro, the mute me day. Lurima, Lu a chet, knees three, she need out of my mabe. A chicken, a jazzo, a nene, a sa, a knee a tie, sa the pit, go canna, see what pissing ye, the bawa a ya, yo pine sanya, Lu a chet, we she bade. Araha, a thushin nebu wabe. Dago, physiologic and neat, physical knee look, koja bade. Dariha, Lurine di jarre a chatri babe, Ludor memia, the dream at hamide, a chelly de cuga, go machine ni darigo, Jesu denge meso ye, Lura tatang bobi, she nide lu, canzaya babe, go ma meshi dago, genie meso ye no, longare so rara, bedo a kama, she la mam ho pure. Opera, Luri, a sasare a car. But the web appear, Salang ne with an ago, Kuzare and Nine, Sajara di babe, Sale, Sayarabe, Masale, Sayarabe, Sama a tashin and mago, Sare a kale, Yatat an ago, Kanzayara jenga to do way, Tajang, Palaube, Tamuji bare sure, Sagan taupere go, Saya, Saya, Chai de machai who sure, a yada kanza moody. Being ye a bazard him male a turuwe, the rounds are ye a bazard him male a turuwe. Turu pipe ye rajingle, a turuwe. Go jite a sa a sasso, sagali be pu sa yabase o, gown ni dabe, yada she ni dabe. Chandare surale, ayon to kube, pala pong gown ombi, dongane, gown cha like dane, a pure, the rounds are ne, pemwea woma, the lulu talono, a me pion and net the tea. Paduga, ten dadale. Gong be nyum be sure, a wit a sari, a myadi shile, the car winyan, the tear be jay lon lo so be, the carre, nare wit halo mea babu, a weha, a wit be. The cartelija, lujanari ga, lu a da tabu myani de. Lu la teshi dari ye damu go mamian da jaro, lujanari a dra, say to show ya, do dari, pichare. Tao ye, don ye, take a care in the yari, and yaji shire. Go, tao ye, then did eely tao nai nida. Ye machine a yaka luri tato, go do bukang di rave. Gaum mama, a car away, a mooli the chessi ni dida, moore lire, gonda da out, but soz a can a yare lutato, ta di rave. A sa, tao ye, a wit a sa, a ya. A mo a car, to the young man she did so. Boaha, maji jedi a die. A third door, shintan ni nine doa babi. A third shin ni woga, a digabem hola. Ni ya the mia boago, jesu tem, pershin ni da poro lure. De lao down, chin na yaw yen de a navy so ye. Boama, pama saloni the amlura babu. Say ye mani bane ru ro, matemane, maho babu. A chicken, a cheddar kind barroma, a bogo, teluya barri. A chiga sabi,
ဘဝရဲ့လိုအပ်ချက်တွေစိတ်ရဲ့လိုချင်တာတွေကိုတစ်ခုချင်းရှင်းထုတ်လိုက်တဲ့အခါမလိုအပ်တဲ့အရာတွေအတွက်ပူပန်ကြောက်ကြဖြစ်မနေတော့ဘူးလောဘနဲ့ပင်ပန်းနေစရာမလိုတော့ဘူးကို့မှာတကယ်လိုအပ်တဲ့အခြေခံအချက်တွေပြည့်စုံရုံသာမကပူတောင်နေပါသေးလားသူများကိုယ်တော်ပြန်မျှဝေနိုင်တဲ့အခြေအနေမျိုးပါလားလို့သတိထားမိတဲ့အခါတကယ်ကိုကျဉ်နဲ့ပျော်ရွှင်လာပါလိမ့်မယ်။ကျမတို့က needs နဲ့ wants ကိုရောထွေးနေတတ်ပါတယ်။လိုချင်တာနဲ့လိုအပ်တာဟာမတူပါဘူး။လိုချင်တာတွေကိုလိုအပ်တယ်လို့ထင်ပြီးလိုက်ဖမ်းနေမိရင်တော့ဘဝကဘယ်တော့မှမပြည့်စုံနိုင်ပါဘူး။ပင်ပန်းနေလူတယောက်အနေနဲ့ဘဝမှာရှင်သန်နေထိုင်မှုအတွက်အခြေခံလိုအပ်ချက်တွေပြည့်စုံသွားပြီဆိုအသက်ရှင်နေသမျှလုပ်ကိုင်ခွင့်တွေအများကြီးရှိလာပါပြီမျှော်လင့်ချက်တွေရှိလာပါပြီရှေ့ဆက်လျှောက်ဖို့လမ်းတွေပေါ်လာပါပြီစိတ်ပြေရင်တထောက်တဘာတွေလည်းဖွင့်သွားပါပြီရှင်သန်နေဖို့ကပထမဦးဆုံးနဲ့အရေးကြီးဆုံးအရာပါကြံတာကတော့ရှေ့ကိုဆက်သွားဖို့ပါပဲ balance wheel ရဲ့ပထမအကန့်မှာပါတဲ့အချက်လေးတွေကိုရေးနေပါတယ်ဆက်ရေးပါအောင်မယ် day 2တကယ်လိုအပ်တာတွေ needs နဲ့လိုချင်တာတွေ wants ကိုခွဲကြလိုက်ပါလက်ထဲမှာရှိတာတွေကို has လို့ရေးချလိုက်ပါကိုယ်မှာရှိတာလေးတွေကိုကျေးဇူးတင်ခဲ့မယ်ဆိုရင်လူတာထက်တောင်ပိုပြီးရှိနေသလိုခံစားရပါမယ်ကိုယ်မှာမရှိတာကိုပဲကြည်နေရင်တော့လောင်းငါတယ်ဆိုတာတော့ဘယ်သောအခါမှရှိလာမှာမဟုတ်ဘူးစေးကိုမှန်မှန်စပါလူအဖြစ်မွေးဖွားလာခဲ့ပြီးအသက်တစ်ခုကိုပိုင်ဆိုင်လာရပြီဆိုရင်ဒီအသက်ကိုကောင်းစွာရှင်သန်နိုင်အောင်ဆောက်ရှောက်မွေးမြူဖို့ဆိုတာလေတာဝန်တစ်ရက်အနည်းနဲ့ရှိလာတယ်လေကိုပဲတက်လက်ပိုင်းအရွယ်ကိုဝင်လာလို့လားမသိဘူးအခုတလောကိုနဲ့အသက်အရွယ်မတိမ်းမရင်းတွေတဲ့ကကွယ်လွန်သွားကြတာတွေခက်စိတ်စိတ်ရှားလာရတယ်ဟိုတယောက်ဆုံးသွားပြီးဟတ်အတက်ရတာဒီတယောက်လဲသွားပြန်ပြီနှလုံးသွေးကြောပြက်တာအဲ့ဒီမှာဆုံးသွားတဲ့လူတွေကိုကြည့်တော့အလုတ်လဲလှုပ်လို့ကောင်းတော့ဘဝမှာအောင်မြင်တော့တက်ကြွတော့ quality of life လို့ခေါ်တဲ့ဘဝရဲ့အရေးအသွေးကိုခံစားလို့ကောင်းနေတော့ခရီးတွေသွားမယ်မိသားစုနဲ့ပျော်ရွှင်ရွှင်နေမယ်အလုတ်တွေချဲ့ထွင်မယ်ဆိုတဲ့စိတ်တွေနဲ့သူတို့ဘဝအလုံးအဆင်ပြေတယ်မေ့လျော့နေခဲ့မိတာကကျမ်းမာရေးပဲတီတော့မှသာဖြုတ်လို့တည်သွားတာအကောင်းကြီးအလက်ကြီးပဲကိုဘာယောဂါလက္ခဏာမှမပြတာကိုဒါပေမဲ့ကျမ်းမာရေးစစ်ဆေးမှုတွေသာလုပ်ခဲ့မယ်ဆိုရင်သွေးတွင်းအဆီများနေတာအချို့တွေများနေတာသွေးတွေတိုးနေတာစသဖြင့် silent scale အတန်တိတ်လူသက်သမားတွေရဲ့ရန်ကိုကြိုတီးခဲ့ရမှာပေါ့ခုလဲခုနိုင်နေစေးနဲ့ထိန်းနိုင်ခဲ့မယ်ဆိုရင်ကံကြမ္မာကတမျိုးပြောင်းလဲသွားနိုင်တာကိုကိုကံကြမ္မာတခုတည်းတည်းမကဘူးကိုကိုချစ်တဲ့မိခိုနေတဲ့မိသားစုတွေလူတွေရဲ့ကံကြမ္မာကပါပြောင်းလဲသွားနိုင်တာကိုဒါကိုကျမတို့ထဲ့တွဲရမှာပါကျမဟာမိသားစုကိုဥဆောင်နေတဲ့သူဖြစ်လို့မိသားစုဝင်တွေရဲ့ကျမ်းမာရေးကိုဂယုစိုက်ပေးတယ်လို့ကိုကျမ်းမာရေးကိုတော့ပထမဦးစားပေး first priority နေရာမှာထားပါတယ်ကျမပြူလဲသွားလို့မဖြစ်ဘူးမကုနိုင်တဲ့ယောဂါဖြစ်လာလို့တေဃာမတေယောကုလို့ရတာတွေမှန်သမျှကျမတတ်နိုင်သလောက်ကုနေမှာပဲကျမမှာရှင်တန်လူစိတ်တွေရှိနေပါတယ်အိမ်နာဦးစီးများသတိထားမိဖို့ပါပဲတားရေးသမီးရေးတွေဦးစားပေးရတာများပြီးကိုကိုကိုပြန်ကြည့်လိုက်တဲ့အခါမှာကိုကျမ်းမာရေးကဂျုံဂျုံကျနေပြီကိုယ်လိုမရတော့တဲ့ကိစ္စမျိုးဖြစ်ကုန်ပြီးခင်မီစေးသိပ္ပံပညာတွေကအရန်တိုးတက်နေတဲ့ခက်ကြီးမှာယောဂဗျာတွေရဲ့ဖြစ်နိုင်ခြေတွေကိုမဖြစ်ခင်ကတည်းကစစ်ဆေးတွေးရှိနိုင်ပါပြီ
တက်40ဆိုရင်ကျဲမာရေးစစ်ဆေးမှုတွေကိုစတင်ပြီးလှုပ်တယ်မှာပြီမလိုသေးဘူးထင်လို့အချိန်မပေးနိုင်လို့မလိုအပ်ဘဲငွေမသုံးချင်လို့ဆိုတဲ့စင်ကြေတွေနဲ့ကျမတို့ပေတီပြီးနေတတ်ကြတယ်မတိရတာကောင်းတယ်လို့ဆိုကြတယ်ဒီအရွယ်ကြီးတွေရောက်မှစစ်ဆေးကြည့်တော့တစ်ခုမဟုတ်တစ်ခုတွေ့မှာတော့တည်ကြတယ်မတိချင်လို့မစစ်ဖဲထားတာတော့ထားတော့ဘာမှကြိုမလုံနိုင်တကယ်ဖြစ်လာလို့အကြီးအကျယ်တွေကုကြရပြီဆိုမချောင်တော့ပါပူကုံတော့မှာပါကျမကတော့အလုံးလုံးလို့လဲကောင်းတော့လှုပ်ချင်တာတွေလဲလုံနိုင်မှုအခွင့်အရေးတွေရှိနေတော့အွယ်တစ်ခုမှသူများတည်သွားတယ်လို့ကြားရင်နှမျောမိတယ်ကိုလည်းမတည်ချင်သေးပါကံမရှိတော့လို့တည်တာကိုတော့လက်ခံတယ်ဒါပေမဲ့လှုပ်တဲ့လှုပ်ထိုက်တာတွေကိုမလုံမိလိုက်လို့မိသွားခဲ့ရင်တည်သွားကြတယ်ဆိုရင်တော့ဒီလိုတည်ခြင်းမှာကိုကိုတိုင်းရဲ့အပြစ်လဲမကင်းဘူးအမေမွေးထားပေးခဲ့တဲ့အဖိုးတန်အသက်တစ်ချောင်းရလာပြီဆိုတန်မိုးထားဆောက်ရှောက်မွေးမြူရမှာကကိုတာဝန်မှာအခုတလောတော့ကျမမိတ်ဆွေတွေကိုစေးစစ်ပါလို့အမြဲတမ်းပြောနေပါတယ်စေးယုံတွေဆရာဝန်တွေနဲ့ခက်ခဲခဲနေခြင်းတပားဆိုရင်စေးကိုမှတ်မှန်စစ်ပါပြောရှင်ကျမ်းမာတဲ့ဘဝကိုရခြင်းရင်ဆေးကိုမှန်မှန်စစ်ပါ D3 ကျမ်းမာရေးစစ်ဆေးမှုမက်ဒီကယ်ချက်ကဘဏ္ဍခါလုပ်ပြီးပြီလေမလုပ်ရသေးရင်လုပ်ဖို့အစီအစဉ်ချမှတ်ပါကျမ်းမာခြင်းသည်လက်တပါအခုနောက်ပိုင်းမှာကျမ်းမာရေးအကြောင်းကိုတခုတ်တရတွေးမိလာတာပြောမိလာတာမျိုးတွေရှိလာတယ်။အသက်က40ရောက်လာပြီမို့80အထိနေရမယ်ဆိုရင်တော့တဝက်ကျိုးပြီး60အထိနေရမယ်ဆိုရင်3ပုံ2ပုံနေပြီးပြီ။တိတာလာတာတွေကအရင်ကညာဘက်တငယ်ချင်းတွေနဲ့နှိုင်းအောက်တွေဘာတွေသွားရင်ညာ12နာရီတစ်ချက်လောက်မှအိမ်ပြန်ရောက်ပြီးအိတ်လဲ။နောက်နေ့မနက်ရွှင်ရွှင်လန်းလန်းရှိတယ်။ခုများတော့ဘဲမှမသွားဘာမှမတော့ဘာမှမလုပ်ဖဲညာဘက်10နာရီလောက်မှအိမ်ရာမဝင်လိုက်ရရင်နောက်တစ်နေ့ခေါင်းမကြည့်တော့ဘူးဘာမှမတော့လိုက်ရဖဲနဲ့ဦးမူးနေပြီသဘောကတော့ခန္ဓာကိုယ်ကြီးပြတ်လာတဲ့သဘောအပြတ်တွေထင်ရှားလာတဲ့သဘောပြတ်နေတဲ့ဒဏ်ကိုသိမ့်မခံနိုင်တော့တဲ့သဘောကျမ်းမာရေးဟာအရေးကြီးပါလားလို့မြင်လာပြီတေးမှာမကြောက်ပေမဲ့မတည်မရှင်ယောဂါတွေဖြစ်ပြီးအကြကြီးနေမကောင်းဖြစ်လာမှာကိုတော့ကြောက်တက်လာပြီလူတယောက်မှာအသက်ရှင်ဖို့စားဝတ်နေရေးဆိုတဲ့အခြေခံအချက်တွေပြည့်စုံသွားပြီဆိုတဲ့အခါတဆင့်တက်ပြီးကျန်းမာအောင်ဘလို့နေမလဲဆိုတဲ့ကိစ္စကိုစဉ်းစားလာရပြီတလောက Facebook မိတ်ဆွေညီမတယောက်နဲ့စုံတော့ကျန်းမာရေးကိစ္စစကားရောက်မိသွားကြတယ်သူကကျမ်းမာရေးအတော်လိုက်စားတယ်။တားကလေးတယောက်လည်းရှိတော့တစ်ချိန်မိခင်လို့သူအိုမင်းလာတဲ့အခါကျမ်းမာရေးမကောင်းရင်တားလီပြုစုရင်ဝင်ပြီမဆိုးလို့လို့ပြောပြတယ်။တွေးကြည့်တော့လည်းဟုတ်တယ်။အကြကြီးနေမကောင်းဖြစ်နေမယ်။ခုလိုလည်းမပြောက်တော့ဘူးဆိုရင်ကိုခံစားနေရတာထက်ကိုကိုပြုစုနေရမယ်၊စိတ်ပူနေရမယ်မိသားစုတွေချစ်ခင်သူတွေကိုအားနာနေမိကြမှာပဲလေ။ကျမအမေကတော့ဘလို့လုံးလုံးဖြစ်เสียရှိဖြစ်မှာပဲလို့ပြောတတ်တယ်။သူကဆရာဝန်ပြရမှာဆေးရုံသွားရမှာတိတ်ကြောက်တယ်။ဆရာဝန်ဆေးရုံကြောက်တယ်ဆိုရင်ဆေးတော့မှန်မှန်စစ်နေရမယ်လို့ပြောပြရတယ်။အရင်ကသူပြောခဲ့တာတွေကိုသဘောတူတယ်လို့လူရှိပေမဲ့ကိုကိုယ်တိုင်အသက်အရွယ်တစ်ခုရောက်လာတဲ့အခါအမေမွေးထားပေးတဲ့အသက်ကိုတန်မိုးထားဆောက်ရှောက်ရမယ်။ကာကွယ်လို့ရသည်မြကာကွယ်ရမယ်လို့တွေးမိတဲ့အပြင်လှုပ်တဲ့လှုပ်ထိုက်တာတွေကိုမလှုပ်ထားပဲဖြစ်เสียရှိဖြစ်မှာပဲဖြစ်ပါစေလို့သဘောထားလိုက်တာဟာနောက်ကကိုကိုပြုစုရမယ်မိသားစုဝင်တွေအတွက်မငေ့ညာရကြတယ်လို့စဉ်းစားမိသွားလို့ပါအမေမိဘတစ်ခုခုကြီးကြီးမားမားယောဂါဖြစ်ပြီးဆိုသားသမီးတွေမှာရှိသည်မြပုံဩပြီးကုကြမှာပဲသူတို့အကျွေးတွေတင်သွားနိုင်တယ်မလောင်မငှတွေဖြစ်သွားနိုင်တယ်ဘဝရည်မှန်းချက်တွေပြတ်သွားနိုင်တယ်
မိသားစုအပေါ်အာနာလို့ချစ်တယ်ဒုက္ခမပေးချင်ဘူးဆိုရင်ကိုကျမ်းမာရေးကိုဂယုစိုက်ပါလို့အမိကိုမှားရတယ်အချို့လူကြီးတွေကကြီးကြီးမားမားယောဂါတွေမရှိကြဘူးဒါပေမဲ့အသက်ကြီးလာတဲ့အခါချော်လဲလို့အယိုးကျိုးတာအစာစားရင်တီးတာအေးပတ်တာမျိုးမဖြစ်အောင်နေပါလို့ဆရာဝန်ကြီးတယောက်ရေးထားတာကိုဖတ်ဘူးပါတယ်တတန်းစိတ်နေနိုင်နေပေါ့လေတည်တဲ့ကိစ္စရှောင်လွဲလို့မရပဲမဲ့အသက်ညံဆောင်ဆိုတဲ့ဇကားကရှိသေးတယ်လေဂယုဆိုင်နေရင်တော့အမားနဲ့မှာပေါ့လေတိတ်လက်ပိုင်းအရွယ်ရောက်တော့ယောဂါလေးတွေအစပြိုးတက်လာပါပြီဒါကြောင့်40ဝန်းကျင်ဆိုရင်ကျန်းမာရေးစစ်ဆေးမှုတွေလုပ်ဖို့လိုအပ်လာပါပြီအထူးသဖြင့်မျိုးရိုးလိုက်တဲ့ယောဂါမျိုးတွေဥပမာရင်သားကင်ဆာတအိမ်ကောင်းကင်ဆာလိုမျိုးပေါ့အချို့လူတွေဟာယောဂါကိုမွေးထားတတ်ကြပါတယ်ဥပမာသွားကြိုက်နေတဲ့ဆိုပါစို့သွားဆရာဝန်စီမသွားကြင်ကြပါပလက်ကြီးအိပ်ပြီးပါးစပ်ဖြဲပြရာကိုမှာကိုကြောက်ပါတယ်လေကောင်းလူမျိုးဟာဖြစ်နေရင်လဲနေရွှေညာရွှေလုံနေတတ်ကြပါတယ်ပြန်လိုက်ရင်ချက်ချင်းတက်တာသွားမယ်ကုလိုက်ရင်ပျောက်သွားမယ်ကိစ္စမျိုးတွေကိုအချိန်တွေဆွဲထားတတ်ကြပါတယ်ငွေကုန်ကြေးကြမခံကျင်တာလဲပါတာပေါ့လေဒါပေမဲ့ဖြစ်ဖြစ်ချင်းမှာကုရင်ကုလို့လဲလွယ်တယ်လို့ပျောက်ဖို့လဲမြန်ပါတယ်ပတ်စံလဲတိတ်မကုန်တော့ဘူးပေါ့အနာကျွမ်းပြီးအတွင်းလှိုက်စားနေတော့မှကုရင်ကုလို့ခတ်တယ်လို့ပျောက်ဖို့လဲမတည်ကြကုန်မှာလဲအခြေကြီးပဲလေသွားနာတာဒူးနာတာခါနာတာတဲ့အိမ်ထဲမှာအလုံးဖြစ်တာလေကောင်းထွက်နေတာရင်သားမှာအကျိတ်ဆန်းမိတာတိတာနဲ့ဆရာဝန်စီချက်ချင်းသွားပါဆေးကုဖို့မကြောက်ပါနဲ့ကိုခန္ဓာကိုအမြဲစစ်ဆေးနေပါနာကျင်မှုတွေဟာကျမတို့ဘဝမဟုတ်စေရပါကျမ်းမာနေတဲ့လူတယောက်ဟာတော်ယုံတန်ယုံအခက်ခဲတွေကိုအလွယ်တကူကြော်ဖြတ်သွားနိုင်ပါတယ်စိတ်ဖိစူးမှုတွေကိုခံနိုင်ရရှိလာပါတယ်အစီတွေပိတ်နေတာမျိုးဆိုအစီကျစီးတွေဘာတွေတောက်လီလမ်းလျှောက်လီလေးကျင်ငယ်တွေဘာတွေတွားလုတော့လီကာကွယ်လို့ရတာတွေကိုကာကွယ်တော့လီဆရာဝန်တွေနဲ့ဆွေးနွေးတိုင်မယ်တော့လီနှစ်တိုင်းခရီးသွားဖို့ပတ်စံစုတက်ကြပဲမဲ့တစ်နှစ်တစ်နှစ်ဆေးဆက်သွားဖို့ကိုတော့ပြက်ကွက်တတ်ကြပါတယ်။ကိုနဲ့အရွယ်တူတွေကွယ်လွန်သွားကြတာကိုမမေ့ကြပါနဲ့။ကျမတော့ကျန်းမာရေးအသုံးစရိတ်ကိုမနှံ့မျောနေတော့ပါဘူး။မဖြစ်မနေသုံးရတဲ့အရေးကြီးစရိတ်အနေနဲ့ပဲသုံးရတော့တာပါပဲ။ဖြစ်မှကုမယ်ဆိုတာကပြောရတာလွယ်ပဲမဲ့။နောက်ကြမှကုရတော့ပတ်စံပူကုန်မိသားစုတွေပို့တော့ကရောက်လူနာမှာပို့ခံရပြီးကောင်းမှုရကိုင်းလုံးနှဲသွားပြီတေးစရာရှိတေးမှမှုတေးပါစေးဆိုတာမျိုးလဲချက်ချင်းတေးသွားတာကကိစ္စမရှိပဲအကြကြီးနေမကောင်းဖြစ်ပြီးမတေးမရှင်ဖြစ်နေတာမျိုးကမှပူကြောက်စရာကျန်ကျန်းမမနေရတယ်ဆိုတာစုလက်တစ်ခုပါမကျန်းမာရင်ဘာမှမလုပ်နိုင်ပါ Day 4ရှိနေတဲ့ယောဂါကိုအញ្ញံဆုံးကုသပါကိုချစ်ရတဲ့သူတွေအတွက်ကိုကျမ်းမာရေးကိုအတက်နိုင်ဆုံးဆောက်ရှောက်ပါမယ်လို့ဂရိထားပါအိမ်တွင်မှာငိမ့်အေးရာရှာအိမ်ပတ်ဝန်းကျင်နဲ့ဆိုင်တဲ့အကြောင်းအရာလေးတစ်ခုကိုဒီအပိုင်းမှာထည့်ပေးချင်တာကြောင့်ဒီစာလေးကိုရေးလိုက်ရပါတယ်ကျမတို့နေ့စဉ်နေထိုင်တဲ့ပတ်ဝန်းကျင်ဟာတစ်နေ့တခြားပို့ပြီးရှုပ်ထွေးလာသလိုခံစားမိပါတယ်အတန်တွေဆိုလဲပို့ပြီးကြဲလောင်စုံညံလာကြတယ်အဲ့ဒီစုံညံရှုပ်ထွေးမှုတွေကြားထဲမှာအင်းငိမ့်ရတခုကိုရှာဖို့ဆိုတာကတော့စိန်ခေါ်မှုတခုဖြစ်ပါတယ်ရှုံနေတာတွေကိုဘယ်ကနေစရှင်းမလဲစိတ်ရှုံနေတာကိုရှင်းဖို့ကတော့အရင်ဆုံးကိုယ်အိယာကရဏနာကရေတန့်ဘူးတွေဖလက်ဆာဆာအုပ်တွေရှူစည်းဘူးတွေပျုပ်စီဘူးတွေကိုတက်ရက်သွားအောင်ရှင်းပစ်လိုက်ပါဧကန်ထဲမှာဆိုရင်ဖက်လက်ဆတတင်းကြနဲ့အဟောင်းတွေထီလက်မှတ်အဟောင်းတွေရင်တောင်အဆုတ်ရက်တောင်အဆုတ်တွေလိမ့်စာပြားကပ်ပြားတွေရှိနေတတ်ပါတယ်
ကိုမမတုံးတော့တာရှင်းထုတ်ပြလိုက်ပါမိဖို့တွေကအညစ်တန်နေတဲ့အိုးခွက်ပကံအကျိုးအပဲ့တွေကိုလွှင့်ပြလိုက်ပါအမိုက်တွေထွက်လာတဲ့အခါကျမတို့ဘာလို့များအမိုက်ပုံထဲမှာနေခဲ့မိပါလဲလို့စဉ်းစားမိလာပါလိမ့်မယ်အမိုက်ကိုပြဖို့ကျမတို့တွေနှစ်မျိုးကြာတာမဟုတ်ဘူးဆိုရင်ပြင်းကြတာပဲဖြစ်ပါလိမ့်မယ် အချို့သောအိမ်တွေကအဲခံအဲခံစပွဲပေါ်မှာတော့မှဖျောင်းနိုင်အတူရောတည်ခွင်းရောအလှူခံဖြတ်ပိုင်းရောအတူတူရှိနေတတ်ကြတာမျိုးကိုကျမနားမလည်နိုင်ဖြစ်မိပါတယ်အင်္ဂလိပ်လိုတော့ decluttering လုပ်တယ်လို့ခေါ်နိုင်ပါတယ်ပထမအဆင့်ကိုယ့်အိမ်ကိုယ့်အလုပ်စပွဲကိုယ့်အိမ်ရာ ကိုနေထိုင်တဲ့ပတ်ဝန်းကျင်ကအသုံးမလိုတော့တဲ့အမိုက်တွေရှင်းလင်းတက်ရက်သွားပြီဆိုရင်နောက်တစ်ဆက်အနေနဲ့ကိုတကယ်လိုအပ်တာကိုပဲမျက်စိရှိမှထားပါမလိုအပ်တာတွေကိုသိမ်းဆည်းမထားပါနဲ့ minimalize လုပ်ပြရမှာပဲအလွယ်ဆုံးဥပမာကတော့ကျမတို့ရဲ့အဝတ်ပီရိုပါပဲ ကျမဆိုရင်အဝတ်အစားဝါသနာပါသူမှုပြီးတော့တဲမှာအဝတ်တွေအများကြီးပြည့်သိမ့်နေပါတယ်ဒါပေမဲ့နေ့စဉ်တကယ်ဝတ်ဖြစ်တာကကရင်ဘေးကက်လျက်ပလတ်စတစ်ချင်းလေးတွေကသုံးစုံထက်မပိုပါဘူးကျန်းမောင်းမီနဲ့ရှက်အင်းကြီးလက်ရှိအမဲပဲကျမဖယ်တော့တာဒါကိုပဲအဝတ်များတယ် အဝတ်တွေပြည့်နေတဲ့ဗီဒီယိုကြီးကိုဖွင့်ပြီးဟိုဟာရွေးရမလို့ဒီဟာရွေးရမလို့နဲ့အချိန်တွေလည်းမကုန်တော့ဘူးအိမ်တွေတော်တော်များများဟာအဲ့ဒီအဝတ်ဗီဒီယိုလိုအဖြစ်မျိုးတွေရှိနေကြပါတယ်ပစ္စည်းတွေအကုန်ရှိနေတယ်ဒါပေမဲ့သုံးလားဆိုတော့တစ်နှစ်မှတစ်ခါလောက်ပဲသုံးတာမျိုးကိုတကယ်အသုံးပြုတယ်လို့မခေါ်နိုင်ပါဘူး ကျမတို့အိမ်မှာဂိတ်မုတ်ဖုတ်မယ်ဆိုအယူထားပြီးဝယ်ထားတဲ့မုတ်ဖုတ်ဆက်ဟာအခုရှစ်နှစ်အတွင်းမှာသုံးကာလောက်ဖုတ်ပြီးတကလာပကံတန်တဲ့ဆန်ဖြစ်သွားပါတယ်အဝယ်လှမ်းနဲ့တန်းဖြစ်သွားတဲ့လမ်းလျှောက်ဆက်လေလူကြီးမင်းတို့အိမ်မှာရှိမှာပါပဲနောက်ဆုံးတစ်ချက်ကတော့ကိုယ်စိတ်ကိုအေးချမ်းအနားရစေမဲ့နေရာလေးတစ်ခုအိမ်မှာဖန်နှီးဖို့ပါပဲ in a peace at home အိမ်တွင်းမှာငြိမ်အေးရာရှာရတဲ့ကျမကဟိုတရက်ကအိမ်ကဝရဏာလေးမှာထိုင်ဖို့နေရာလေးလုတ်ထားတဲ့အကြောင်းကြီးတော့စာဖတ်သူတွေကအေးချမ်းလိုက်တာလို့ဆိုကြတယ်ဒီလိုကိုအနားယူဖို့နေရာလေးတွေဖန်နှီးဖို့ဆိုတာငွေကုန်ကြီးကြလေအရန်ကြီးမရှိပါဘူးအင်္ဂလိပ်မဂဇင်းတွေကအိမ်ခန်းတွေလိုစိတ်ကူးရင်ဆန်စွာလှပနေဖို့လည်းမလိုပါဘူး ကိုယ်စိတ်အနားရဖို့ပဲလိုပါတယ်ကိုကသစ်ပင်လေးတွေအနှင်းနှားနေရတာကြိုက်ရင်အပင်အောက်ပလက်ကလထိုင်လေးချထားမယ် TV ကြည့်ရတာကြိုက်ရင် TV ရှေ့ကခုံလေးမှာဆောင်လေးတွေခေါင်းအုံးလေးတွေယူကြည့်ပြီး TV ကြည့်မယ်ထိုင်ကုန်လေးနဲ့ထိုင်မယ်တိုက်ခန်းလေးဆိုရင်လည်းဝရဏာတောင်လေးမှာ ထိုင်ကုန်လေးနဲ့ထိုင်မယ်စာအုပ်ဖတ်ရတာကြိုက်တဲ့သူဆိုရင်စာအုပ်စင်လေးအနာစာဖတ်လို့ကောင်းတဲ့နေရာလေးလှုပ်ထားမယ်အိမ်ထဲကရွာရွာထဲကအိမ်ကလေးတွေတောင်မြေတလင်းကိုပြောင်းနေအောင်လှဲကျင်းထားပြီးခွပြက်ကလေးချထားတော့ဘလောက်သားရတယ်လဲနော်ထိုင်ပြီးရင်ပြန်မထကျင်တော့ဘူးအဓိကကမျက်စိပရာဒလည်းဖြစ်ပြီးရှင်းရှင်းလင်းလင်းနဲ့စိတ်အနားရတဲ့နေရာလေးတွေဖန်တီးယူတတ်ဖို့ပါပဲ ကျမကတော့ခွေးကလေးတွေနဲ့နေရတာကြိုက်လို့သူတို့ဘာအိတ်လို့ထိုင်လို့ရအောင်အပေါ်တဲ့ဝရဏာကခွပစ်ကလေးကိုရွေးခဲ့တာပါအေးချမ်းနေလေစူညံရှုပ်ထွေးနေတဲ့လောကကြီးမှာကိုနေထိုင်တဲ့အဝိုင်းအဝန်းအတွင်အေးချမ်းမှုဆိုတာကလည်းရအောင်ရှာဖွေတတ်ပါမှဒီဖိုက်မလိုတာတွေကိုရှင်းထုတ်ပြီးပြီလားတကယ်တော့နေတဲ့ပစ္စည်းတွေ နဲ့ရှိနေပြီးမသုံးပြတဲ့ပစ္စည်းတွေသုံးအမှိုက်တွေအိပ်ပျော်အောင်အိပ်ပါကျမလဲအချိန်ကာလတစ်ခုတုန်းကအိပ်မပျော်တဲ့ညတွေကိုပိုင်ဆိုင်ခဲ့ရဘူးပါတယ်အိပ်ပျော်ဖို့ကိုလည်းနီးမျိုးစုံနဲ့
ကျူးစားခဲ့ဘူးတာပါပဲကျမ်းမာရေးအခြေအနေတစ်ခုခုကြောင့်မဟုတ်ရင်ကျန်တဲ့အိမ်မပြောရတဲ့အခြေအနေတွေဟာစိတ်နဲ့အများဆုံးဆက်ဆံနေပါတယ်ကျမကတော့အိတ်ခံဒီမှာအမြဲတမ်းရည်နွေးနဲ့ရည်ချိုးပါတယ်ပြီးရင်ကျမတိတ်ကြိုက်တဲ့ညာဝေးအင်းကြီးတီရှပ်လေးကိုဝတ်အိတ်လိုက်ပါတယ်ဝတ်လိုက်ပါတယ်အဲ့ဒီအင်းကြီးကကျမအမျိုးသားရဲ့အင်းကြီးအဟောင်းမှာသူ့အင်းကြီးဆိုတော့ခက်ကြီးကြီး ကျမကချောင်ချီချီမို့လို့တဘောကြပြီးယူဝတ်တော့ကျမအရက်နဲ့ဆိုဒူးကောင်းလောက်တောင်ရှည်ထွက်နေပါပြီအဲ့ဒီလောက်အထီကိုရှိနေပါပြီလေဝင်းပေါက်ကလေးတွေဆိုဆုပ်လို့မကြခင်ကျန်းတိုက်ဝတ်ဖြစ်တော်မှာပါဖြစ်လို့တော့ရနေပါပြီဒါပေမဲ့အဲ့ဒီအင်းကြီးမမွေးရရင်အိတ်ခန့်ဒီကျမလမ်းတွေအကြီးအကျယ်ပြောင်းနေပါပြီအင်းကြီးလျှော်ထားလို့အချားအင်းကြီးတစ်ထဲကောက်ဝတ်ထားရရင် ဟိုနားကရားသလိုလိုဒီနားကမကောက်ကောက်ဖြစ်နေသလိုကျမခံစားရပြီအိတ်တဲ့အခါပိုတက်တောင်းတက်တာရှိတဲ့အနေအထားမျိုးအိတ်ရံမျိုးခေါင်းအုံမျိုးလည်းရှိဖို့လိုအပ်ပါတယ်ကျမကတော့ခေါင်းအုံလဲအနည်းဆုံး၃လုံးမရှိပဲမအိတ်တက်တာပါအိမ်မှာကတော့၆လုံးလောက်နဲ့ဟိုဘက်ဒီဘက်နှစ်ဖက်စလုံးမဟာတိုင်းကာရင်ထားသလိုအိတ်ပါတယ် ခရီးသွားတဲ့အခါခေါင်းအုံမလုံလောက်တာကြောင့်ပထမတညနှစ်ညမှာနည်းနည်းအခက်တွေ့တတ်ပါတယ်။ဂျပန်အမျိုးသမီးမိတ်ဆွေကတော့သူအလုတ်သိန်းလို့အိမ်ပြန်ရောက်ပြီဆိုရေခဲတက်တာတွေကဘီယာတပူးကိုသွားယူရေချိုးကန်နဲ့ရေနွေးဆက်ပြီးတချင်းလေးနားထောင်လိုက်ဘီယာလေးဆုပ်လိုက်လို့ရင်စိတ်အပန်းဖြေရတယ်လို့ပြောပါတယ်။ ဘဝရီအခြေအနေတွေအဆင့်အတန်းတွေမျိုးစုံမှာလူတိုင်းနဲ့တန်းညီနေဖို့တော့မဟုတ်ပါဘူး။သို့တော့အိပ်ပြောအောင်အိတ်တဲ့ချဖို့ကတော့အရေးကြီးပါတယ်။ညာဘက်အိတ်မပြောဘူးဆိုရင်နောင်နေတနေ့လုံးကျမတို့ဘလောက်တောင်းနေတတ်တယ်လဲဆိုတာကြုံဘူးသူတိုင်းသိကြမှာပါ။အိတ်ရေးမဝတော့မလန်းဆန်းမှမကြည်လင်မှာအလကားနေရင်စိတ်တူနေတတ်တယ်။ရန်လိုနေတတ်ပါတယ်။ ကောင်းတွေ၊ကိုက်နေတတ်ပါတယ်။အိတ်မပြောစီတော့အကြောင်းရင်းများကတော့အောက်ပါအတိုင်းရှိတယ်။ညာအိတ်ချိန်တွေမမှန်ရင်အိတ်မပြောတော့ပါဘူး။ပိတ်ရက်ရှိနေရင်တောင်မှညာအိတ်ချိန်ကိုပုံမှန်လေးဖြစ်အောင်လုပ်ထားတတ်ပါတယ်။အဲ့ဒီလိုလေးကျင့်ထားတဲ့အခါခန္ဓာကိုယ်အတွင်းကနာရီကိုလည်းချိန်ညှိပြီးသာဖြစ်သွားရပါတယ်။နေ့စဉ်လေးကျင့်ခန်းလုပ်တာနေခင်ဘက်အိတ်ချင်းကိုရှောင်ရှားတာ အခန်းထဲမှာပလပ်ပေါက်ကမီဖုန်းကမီဘာမီအလင်းအောင်မှာလင်းနေအောင်မထားတာရေမွေးအဲဖရက်ရှာလို့ဆူရှာတဲ့အနံ့တွေမရှိတာမပူလုံးမအေးလုံးနဲ့အခန်းတెంပရေချာကိုချိန်ထားတာညာဘက်အစာတွေအများကြီးမစားတာအဆက်တွေဆိုအဆက်တွေဆိုတာအချိုရည်တန်ဘူးတွေ coffee တို့လပိတ်ရီတို့လိုအိတ်မပြောစေတဲ့အစားအစာတွေမစားတာမအိတ်ခင်တနားရီလောက်ထက်ကတည်းကဖုန်းစခရင်ကိုမကြည့်တော့တာတွေကလည်းအိတ်ပြောခြင်းကိုကုညီတဲ့အကြောင်းတွေဖြစ်ပါတယ်လုတ်ဆရာရှိတဲ့အလုပ်တွေလုပ်ပြီးသွားရင်စိတ်ချလက်ချဖြစ်သွားပြီးအိတ်ပြောပါတယ်လုတ်ဆရာတန်းလန်းတွေရှိနေရင်စိတ်ကမပြတ်ပဲအိတ်ပြောဖို့ခက်ခဲတတ်ပါတယ် အခုတော့အိပ်ပြောပါတယ်စိတ်ကိုတုံတုံချလိုက်တဲ့အခါအိပ်ပြောခြင်းကိုရောက်ပါတယ်မအိပ်ခင်မှာဝင်လေထွက်လေမှတ်ရင်းနဲ့လေအိပ်ပြောသွားတတ်ပါတယ်စိတ်ဖိစူးမှုရှိနေရင်လေအိပ်မပြောတတ်ပါဘူးတဲ့အချို့ကိစ္စတွေကစိတ်ပူနေလို့ရောဘာတတ်နိုင်မှာမဟုတ်လို့လေသင်စိတ်ပူနေလို့ဖြစ်ရမယ်ကိစ္စတစ်ခုဟာမဖြစ်တော့ဘူးဆိုရင်ကျမကိုလည်းပြောပါကျမလည်းသင်အတွက်ဝိုင်းဝန်းစိတ်ပူပေးပါမယ် ဖြစ်ရန်ဖို့မဖြစ်ဖို့ရန်အကြောင်းပါတယ်ကိစ္စတစ်ခုဟာကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေကျမတို့လူလားသည်ဖြစ်စေညှင်းဆန်သည်ဖြစ်စေဖြစ်ကိုဖြစ်ရမှာပါဘာမှလုပ်လို့မရကြောင်းသဘောပေါက်ပါကိုကိုယ်တိုင်ကတေကောင်ပေါင်းလဲဝေဒနာတွေနဲ့တေရတော့မယ်လို့ဆိုရင်ရောကိုမိဘကိုသားသမီးကိုဆုံးရှုံးလိုက်ရတော့မှာဆိုရင်ရောအလုပ်ထုတ်ခံလိုက်ရပြီဆိုရင်ရော ဘလို့ပြဿနာကိုမျိုးပဲဖြစ်နေဖြစ်နေကျမတို့ညစဉ်စိတ်တုံတုံချအိပ်ပျော်ဖို့ရန်ကြိုးစားတတ်ဖို့လိုပါတယ်စိတ်ဆိုတာကိုယ်ခန္ဓာကြီးတစ်ခုလုံးထမ်းဆောင်ထားတဲ့အရာပါဒါကြောင့်စိတ်ချမ်းသာပျော်ရွှင်ဖို့ထက်
အရေးကြီးသောအရာမရှိပါစိတ်ချမ်းသာမှကိုကျမ်းမာမှာပါဒါကြောင့်ညစဉ်အိပ်ပျော်အောင်အိပ်ဆက်နိုင်ကြပါစေDay 6အိပ်ဆက်ခြင်းကိုအနှောက်အယှက်ဖြစ်စေမဲ့အရာအားလုံးကိုအိယာနာကနဲ့ဖယ်ရှားလိုက်ပါအိမ်မပျော်နိုင်လောက်အောင်တောကဖြစ်စေတဲ့အရာတွေကိုခြာရေးလိုက်ပါအချို့ကိစ္စတွေဟာသင်ထင်သလောက်ဆိုးမနေခဲ့တာကိုသတိပြုပါရှိမနေ့ကပညာရှင်တဦးနဲ့စကားပြောကြရင်ရေအကြောင်းပြောပြကြပါတယ် AND ကလွန်ခဲ့တဲ့နှစ်နှစ်ကကီလို80ကျော်လောက်နဲ့အတော်ဝခဲ့တဲ့သူပါအခုတော့ကီလို20လောက်ပြုတ်ကျသွားပြီတကယ်ကိုလူငယ်အမျိုးသမီးတယောက်လိုလူအသစ်တယောက်လိုဖြက်လက်ကျန်းမာနေပါတယ်သူကနေထိုင်စားတောက်ပုံတွေးခေါ်စဉ်းစားပုံတွေအကုန်ပြောင်းလဲပြစ်လိုက်တာပါ lifestyle တစ်ခုလုံးကိုပြောင်းယူလိုက်တယ်ပေါ့အဲ့ဒီမှာကိုကိုကိုအရန်ယုံကြည်မှုရှိတဲ့ကျဲမာဖြက်လက်ပေါ်ပါတဲ့လူအသစ်တယောက်ဖြစ်လာခဲ့ပါတယ်ကျမဟာသူ့ထက်အသက်20ကျော်ငယ်ပဲမဲ့အစီတွေဘလတ်ဘလတ်နဲ့ဝါဖိုင်ဖိုင်ပြဲတုတ်တုတ်ကြီးဖြစ်နေပါတယ်တတလုံးဆွဲဆွဲမြဲမြဲကြံ့တုံစားတော့လာတဲ့အမှုအကျင့်တွေကိုနှစ်ရက်ထဲနဲ့ပြောင်းမှုဆိုတာမဖြစ်နိုင်ပါဘူး lifestyle အသစ်တစ်ခုကိုအကျင့်ပါသွားအောင်လုပ်ဖို့ဆိုတာနှစ်နှစ်ချီပြီးအချိန်ပေးရပါတယ်ကျမတို့ကအလွယ်လန်းလိုက်ချင်စိတ်အလိုလိုက်ချင်တော့ဆယ်ရက်လောက်မှဘိုင်းမချက်ရင်ဆက်ပြီးဝိတ်ကြခြင်းနဲ့စိတ်မရှိတော့ပါဘူးတုံရင်ပြန်ရောက်သွားကြတာပါပဲတကယ်တော့ကျမတို့မှလည်းအခုထပ်ပို့ပြီးကျမ်းမာလှပခြင်းနဲ့ဆန္ဒတွေရှိနေခဲ့ပါတယ်ဖြစ်အောင်လုပ်ဖို့သာလိုနေတာပါကျမကိုပြောခဲ့တာနှစ်ခုပါနံပါတ်1ရေတောက်ပါရေမြင်းများတောက်ပါတဲ့ရေဆိုတာကိုယ်ခန္ဓာအတွက်အရေးကြီးတဲ့ဓာတ်တစ်ခုဖြစ်ပါတယ်ရေမြင်းများတောက်ရင်အသားအရေးဆိုပြေကြီးဆိုပြေကြီးလည်းနဲ့အပူအပုပ်အညစ်အကြေးတွေဆင်းတယ်ရေကဘိုက်ကိုဖြည့်လိုက်တဲ့အခါမှာအစာတွေအများကြီးမစားမိတော့ဘူးဒါကြောင့်ကိုယ်အလေးချိန်လဲကျပါတဲ့တခါတလေကျမတို့ရေတောက်ဖို့မိနေတတ်ကြပါတယ်ရေမတောက်တော့ထွက်ရမယ့်ဟာတွေလည်းထွက်မလာပဲချုပ်ကုန်တတ်ပါတယ်အစိတ်တွေစုနေတယ်လို့မျိုးကိုယ်ခန္ဓာမှာဖြစ်ရပါတယ်နံပါတ်1ရေကူးပါတဲ့ရေကူးသမားတယောက်လိုကူးတတ်သည်ဖြစ်စေမကူးတတ်သည်ဖြစ်စေရေထဲမှာလှုပ်လှုပ်ရှားရှားလေးလှုပ်နေတာစိတ်ဖိစူးမှုတွေကိုကြစေပါတယ်ကျမဆိုခွေးကူးလောက်ပဲကူးတတ်တဲ့သူပါမြုပ်မသွားတတ်ရုံတမဲပေါ့အဲရေသာအသေးချာမကူးတတ်တာရေပေါ်မှာပလက်လှန်ပြီးတော့အကြကြီးမျောနေတတ်ပါတယ်တခါတလေမျက်စိမှိတ်ပြီးအနားယူနေမိပါတယ်အဲ့ဒီလိုကောင်းငင်ကြီးကိုပလက်လှန်ကြည့်နေတဲ့အခါဩငါပြန်နိုင်ပါလားလို့တွေးမိနေတဲ့ပလိတ်ပလက်ကလေးပုံကိုတတိယမိပါတယ်အကောင်းမြင်ဝါရဟာစိတ်ကိုပြေလျှော့စေနိုင်တဲ့ဆိုတဲ့အတိတ်ပဲဆောင်တဲ့ကာတွန်းလေးပါပလက်လန်နေတဲ့လက်ကလေးဟာတကယ်တော့ဒုက္ခရောက်နေတာပါဒီအချိန်မှာတော့ကောင်းကင်ကြီးကိုကြည့်ပြီးငါပြန်နေပါလားလို့စိတ်အထင်ရောက်နေနိုင်တာဟာအကောင်းမြင်ဝါရပါပဲစိတ်ဖိစီးမှုတွေရော့လာတာနဲ့အမျှအကောင်းမြင်စိတ်လည်းတိုးလာတတ်ပါတယ်ရေကိုကြည့်ရတာရေထဲမှာကိုကိုဖော့ပြီးမျောနေရတာစိတ်ကြည်လင်လန်းဆန်းမှုကိုဖြစ်စေတာတော့အမှန်ပါပဲကိုခန္ဓာကျမ်းမာရေးအနေနဲ့ရေကူးတာဟာသွေးလည်ပတ်မှုကိုကောင်းတယ်အမောခံနိုင်တယ်သက်လုံကောင်းစေတယ်ရေကူးတဲ့အခါမှာကြွက်သားတွေဗတ်ညီစွာလှုပ်ရှားရတာမို့လို့ကြွက်သားတွေလည်းအားကောင်းစေပါတယ်တဲ့ရေမကူးတတ်တဲ့သူရေကြောက်တဲ့သူနဲ့ရေကူးကံနဲ့အလန်းဝေးတဲ့လူတွေအနေနဲ့အခြားသောကိုလှက်လှုပ်ရှားမှုတွေကိုလှုပ်တာကလည်းဒီသဘောအတိုင်းပဲဖြစ်ပါတယ်ကိုယ်လက်လှုပ်ရှားမှုမှန်သည်များဟာစိတ်ဖိစီးမှုကိုလည်းရော့စေတာအမှန်ပါပဲကျမကတော့တစ်ခုထပ်ဖြည့်တွေးပြီးပြောမိပါတယ်သ
ဖတ်ဖူးတဲ့စာတပုတ်ထဲမှာနောက်ဆုံးတစ်ခုကတော့နံပါတ်3ရေလိုနေပါတဲ့ရေထဲကိုဒေါသတကြီးခဲလုံးတစ်လုံးပြစ်ပေါက်လိုက်တဲ့အခါရေဟာကွဲကြေမသွားပါဘူးအတင်းအကျပ်စုပ်ကန်လိုက်တဲ့အခါရေဟာသူ့အလိုလိုရှော့ကျသွားတတ်ပါတယ်ရေဟာကဘာပေါ်မှာအပြော့ပြောင်းဆုံးအရာဖြစ်ပါတယ်ဒါကြောင့်သူဟာဘယ်တော့မှနာကျင်ခံစားရခြင်းမရှိပါဘူးတဲ့ဘာမှတောက်ခံထားတာတင်းခံနေတာမရှိဘူးတိတ်ကိုပျော့ပြောင်းနေအဝိုင်းထဲမှာဖြစ်ဖြစ်လေးထောင်ထဲမှာပဲဖြစ်ဖြစ်ဘယ်သူနဲ့မဆိုဘယ်အရာနဲ့မဆိုအံဝင်ခွင့်ကြရှိနေတယ်ဒါပေမဲ့လုံလောက်တဲ့ခွန်အားတစ်မျိုးလိုလာတဲ့ရှိလာတဲ့အခါမှာတော့အရာအလုံးကိုချိုးဖဲ့ဖြက်စီတိုက်စားသွားနိုင်လောက်အောင်ကိုအင်အားကြီးမားပါတက်ပါတယ်လူတွေဟာအချို့နေရာတွေမှာရေလိုကျင့်တယ်နေရေလိုလူမျိုးကိုတိုက်ခိုက်ဖို့လဲအလွန်ခက်ပါတယ်သူကသူ flow နဲ့သူဖာတိဖာတာလီတွားနေတယ်မဟုတ်တာကိုခံတိုက်ရမယ်ဆိုရင်တော့အမှန်တရားပေါ်မှာအင်းနဲ့အားနဲ့ရက်နေတဲ့လူမျိုးပါအလကားနေရင်မန်တကြကြွနဲ့သွေးပြနေစရာတော့မလိုပါဘူးရေလိုပဲနေလိုက်ပါလိုအပ်တဲ့အခါမှာသာခွန်အားကိုတုံးပါရေလိုနေပါရေကူးပါရေမြများတောက်ပါDay 7ဒီနေ့ရေဘယ်နှလီတာတောက်တလဲရေကူးပြည့်ရဲ့လားရေလိုကြည်လင်တဲ့စိတ်ဖြစ်ရဲ့လားဝေးလျှော့ပါပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာကျမကိုအလေးချိန်လျှော့လိုက်ပါတယ်နှစ်လလုံးလုံးလေးချိန်ငန်းမှန်မှန်လုပ်တယ်ရေများများတောက်တယ်ဒီတောက်စ်လုံးတောက်တယ်သမင်းကိုနေလေစားမှာ5စွန်းလောက်ပဲစားတယ်ကျက်ဆွတ်ပြုတ်တောက်တယ်အသီးအရွက်ဟင်းကျူတောက်ပါတယ်ညနေ9နာရီနောက်ပိုင်းဘာမှမစားတော့ပါဘူးဘိုက်ပြည့်ခြင်းရင်ပင်ပွားကိုပြားရည်နဲ့ရောတောက်လိုက်ပါတယ်တပတ်လောက်မှရင်ကိုတိတိတတကြီးကြလာပါတယ်ကျမလုပ်တဲ့လေးကျင်ငန်းကထွေထွေထူးထူးမဟုတ်ပါဘူးလမ်းလျှောက်တာပါပဲတနေ့ကို3ကီလိုမီတာ2မိုင်လျှောက်ပါတယ်လမ်းလျှောက်ဆက်ပေါ်မှာတရားနာရင်လျှောက်တာနားထောင်ရင်လျှောက်တာပါအေးအေးဆေးဆေးပါပဲ45မိနစ်လောက်တော့ကြာပါတယ်ဒီတောက်စ်လောက်တာလေအိမ်မှာတခွားသည်တမရသည်ပူစီနံနှီးထည့်ပြီးရောတောက်တာပါပဲဒင်နာတွေပါတွေသွားစားတဲ့အခါခက်တီတွေပဲအရွက်တွေထိုင်ဝါနေလိုက်ပါတယ်အချို့ရည်တွေစော်တာတွေလုံးဝမတောက်ပါစိတ်ကိုတကယ်နိုင်ခဲ့တယ်နှစ်လကြာတော့ဆယ်ပေါင်ကျသွားတယ်ပြီးတော့လုံးဝဆက်မကျတော့ပါဘူးကျမလည်းစိတ်မရှိတော့ပါဘူး Wish trainer ဆိုတာကိုဝင်လိုက်ပါတယ်ဝင်လိုက်ရင်ချက်ကတ်သွားတာပဲအဲ့ဒီမှာသဘောရိပါရိကျပြီးအားကိုးရာတွေ့ပြီးဘာစားစားဓာကြီးဝင်လိုက်ရင်ရပြီဆိုပြီးပြန်စားရာကနေအခုတော့ငကူအတိုင်းပြန်ဖြစ်လို့နေပါပြီတကယ်တော့ဝိတ်ချတဲ့ကိစ္စမှာအရေးအကြီးဆုံးကစိတ်ပဲဖြစ်ပါတယ်တကယ်ကြကြင်လို့ရှိရင်ကြပါတယ်မကြဘူးဆိုရင်တကယ်ကိုကြကြင်တဲ့စိတ်မရှိလို့ပါပဲစစ်သူကြီးတွေဟာတိုက်ပွဲတွေတပွဲပြီးတပွဲနိုင်အောင်တိုက်နိုင်ပါတယ်တဲ့စိတ်အတွင်းမှာဖြစ်နေတဲ့တိုက်ပွဲကိုတော့နိုင်အောင်မတိုက်နိုင်ပါဘူးတဲ့အဲ့ဒီသဘောပါပဲကိုယ်စိတ်ကိုနိုင်လိုက်ပြီးဆိုရင်စူပါဟီးရိုးတွေရဲ့ခံစားချက်မျိုးကိုရလာတတ်ပါတယ်မဖြစ်နိုင်ပါဘူးဆိုတာကနဲ့ငါလုံနေနိုင်ပြီဆိုတဲ့ခံစားချက်ဟာအင်အားကြီးတဲ့ခံစားမှုမျိုးဖြစ်ပါတယ်တပတ်လောက်စိတ်ကိုနှိမ်ထားလိုက်ရင်တော့ခေါင်းမထောင်နိုင်တော့ပါဘူးဝိတ်လျှော်ရင်းကနဲ့အစားတွေပြန်စားမိရဲ့ပြန်ဝလာတယ်ဆိုတာကစိတ်မနိုင်ဘူးဆိုတော့တတ်သေးပါပဲဝိတ်ကြလာတာကနောက်မှသို့တော်စိတ်ကိုနိုင်တဲ့အတွက်ကိုယုံကြည်မှုတိုးတာကတကယ်ကိုစွမ်းအားတစ်ခုဖြစ်ပါတယ်ပြန်ဝလာတဲ့အခါစိတ်ကိုရှုံးသွားပါတယ်အဲ့ဒါကပဲစိတ်ဖိစီးမှုပြန်ဖြစ်လာပါတယ်ဘယ်တော့မှကြမှာမဟုတ်ပါဘူးလုံနေလဲအပူပါပဲဆိုပြီးပြန်ခံစားမိပြန်စားမိလာပါတယ်အဲ့ဒါမျိုးလဲကြုံမှုကြမယ်ထင်ပါရဲ့ဒီခေတ်မှာအမျိုးသမီးတွေရောအမျိုးသားတွေပါဝနေတတ်ကြပါတယ်
lifestyle ကြောင့်ဖြစ်မဲ့ထင်ပါတယ်။စားတာတောက်တာအပြင်အထိုင်များတာလည်းပါမှာပေါ့။အလုပ်တွေများတော့လေဂျင်သွားဖို့အချိန်မပေးနိုင်မြို့ရဲတစ်ခါထွက်လိုက်ရရင်ကိုကားပေါ်မှာနိုင်နဲ့ချီထိုင်လိုက်ရပြီလေ။ဒူးတွေနာခါးတွေနာနဲ့ဇလန်းကစပြီ။လူတွေဟာပိန်နာဝရာနဲ့ပတ်သက်ပြီးအမြဲဆိုင်ကိုတစ်ခုရှိပါတယ်။စာဖတ်သူတွေထဲမှာလည်းဝရတဲ့သူတွေရှိသလိုပိန်တဲ့သူတွေလည်းရှိမှာပါ။ပိန်တဲ့သူတွေကအယံဝကျင်နေကြပြီးဝရတဲ့သူတွေကလည်းအယံပိန်ကျင်နေကြတာသဘာဝပါ။ဒါပေမဲ့လူအများစုကတော့ဝရတဲ့ပြဿနာပိုကြီးနေတယ်လို့ပဲပြောရမှာပေါ့။အထူးသဖြင့်မိန်းမတွေဟာအသက်ကလေးနည်းနည်းရလာရင်ဘိုက်ခေါက်ထွက်လာတာလက်မောင်းတွေတုတ်လာတာနဲ့ကိုကိုကိုမလှတော့ဘူးဆွဲဆောင်မှုမရှိတော့ဘူးထင်ပြီးစိတ်တက်ကြတတ်ကြပါလေ။ဝလာတဲ့အခါအင်းကြီးအဝတ်အစားလေးတော်တော်ကိုရှားလာတယ်။ယောက်ျားတွေကြတော့ဘိုက်ထွက်လာတာဟာ Signs of Prosperity and What ချမ်းသာကြွယ်ဝခြင်းရဲ့လက္ခဏာလို့ယူဆကြပါတဲ့။တကယ်တော့ပိန်သူဖြစ်ဖြစ်ဝသူဖြစ်ဖြစ်စိတ်ကြည်ရွှင်နေရင်မျက်နာကပါပြုံးပြောကိုဟန်အမှုအရာကပါတွက်လက်ပြီးလှနေတာပါပဲစိတ်တက်ကြနေရင်တော့ဝဝပိန်ပိန်ညှိုးနှွမ်းပြီးမလှပနိုင်တာကိုသတိပြုပါဝလို့အပြင်မထွက်ချင်ဘူးဓာတ်ပုံမရိုက်ချင်ဘူးဆိုတာကအခြေအမြင့်မရှိတဲ့အကြောင်းပြချက်တွေပဲဖြစ်ပါတယ်ဝါပင်မဲ့လှအောင်နေတဲ့ရင်หนีလို့ရသေးတယ်။ဒါပေမဲ့တကယ်ပိန်ကျင်ရင်တော့လျှော့ရမှာဖြစ်ပါတယ်။အသက်40မှာအသက်အစိတ်လောက်ကကိုလုံးမျိုးတော့ဘယ်ရတော့မလဲ။အသက်40မှာ50မှာဝလာတာနဲ့အတူအသက်30လောက်ကမရခဲ့တဲ့ပညာတွေအတွေ့အကြုံတွေပိုင်ဆိုင်မှုတွေရှိလာတာမိသားစုဝင်တွေတိုးလာတာဟာဝမ်းသာဂုဏ်ယူစရာပါ။ဒီဖြူရင်ကျက်တဲ့အလှရှိတဲ့ကျမ်းမာတယ်ဆိုရင်ကျင့်တတ်ဖို့ပါပဲဝတိုင်းလဲကျမ်းမာရေးမကောင်းမှုပြောလို့မရတယ်လို့ပိန်တိုင်းလဲကျမ်းမာနေတယ်ပြောလို့မရပါဘူးကျမ်းမာရေးဆောက်ရှောက်မှုဆိုတာကတော့ပိန်သည်ဖြစ်စေဝသည်ဖြစ်စေလုပ်ကိုလုပ်ရမှာပါပဲလူတွေဟာကိုခန္ဓာအချိုးကိုခန္ဓာအချိုးအစားနဲ့ကိုပါကျမဆိုမွေးကလေးကတခါမှမပိန်ပါပိန်တော့အချိန်များရှိခဲ့တော့လေတငယ်ချင်းတွေနဲ့ရှင်လိုက်ရင်တော့ပြည့်ဖြိုးနေတာပါပဲကျမပိန်နေဆိုတာသူများတွေဝနေတဲ့လောက်ကိုရှိနေတာပါအမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်အရွယ်အရာဟုံမုံအရာကိုခန္ဓာအချိုးအစားတွေပြောင်းလဲလာတဲ့အခါအရှိကိုအရှိအတိုင်းတဘာဝကြကြနေထိုင်ဝတ်စားတတ်ခြင်းဟာကျမတို့ကိုပူယုံကြည်မှုရှိစေပါတယ်တက်တောင်တက်တာရှိမှုကလည်းကျမတို့ဟန်ပန်ကိုအသက်ဝင်စေပါတယ်။ဒါကြောင့်ဝါလို့ပိန်လို့ဆိုတာကြောင့်လည်းတော့စိတ်တက်မကြပါနဲ့။ဒါပေမဲ့ကိုလူကျင်တဲ့ကိုခန္ဓာအနေအထားကိုရဖို့ကျမ်းမာတွက်လက်တဲ့ကိုဟန်အမှုအရာကိုရဖို့ဆိုတာကတော့ကိုတိုင်းစူးစမ်းမှဖြစ်မှာပါ။ဝိချမယ်ဆိုအခုချက်ချင်းဒီနေ့ကစပြီးချလိုက်ပါ။လကုံမတို့တနင်္လာနေ့မတို့ရက်တရက်မရောက်ရောက်အောင်စောင့်မနေပါနဲ့ဝိချတဲ့ကိစ္စမှာအဓိကလိုအပ်တာကစိတ်ပါပဲစိတ်တဲ့ကြံ့ခိုင်မှုရှိတယ်ဆိုတကယ်ကိုကြပါတယ်စိတ်ကိုနိုင်ရင်ချလို့ရပါတယ်ပြန်ဝလာတယ်ဆိုတာကလည်းစိတ်ကိုအလိုလိုက်မိလို့ပါပဲကိုကဘာကိုလူကျင်နေတာလဲကိုလုံနေတာကဘာလဲအခုကိုဖြစ်နေတာကဘာလဲဒီမေခွန်းသုံးခုကိုပဲအဖြေရှာထုတ်ပေးလိုက်ပါ။သင်ဝိကျသွားပါလိမ့်မယ်။ဒီအိတ်သင်ကဘာကိုလိုချင်တာလဲ။ခုသင်လုံနေတာကဘာလဲ။အခုသင်ဖြစ်နေတာကဘာလဲ။